င်္ဂလာပါ TVB ရဲ့တွဲဆုံမေးမြန်းခန်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့တွဲဆုံမေးမြန်းခန်းအစီအစဉ်မှာမေးမြန်းတော်မယ့်ပုဂ္ဂိုလ်ကတော့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မှာတာဝန်ထမ်းဆောင်နေတဲ့အန်ကေဦးကျော်မြင့်နဲ့တွဲဆုံမေးမြန်းတော်မှာဖြစ်ပါတယ်။အန်ကေနဲ့တွဲဆုံမေးမြန်းတော်မယ့်အကြောင်းအရာကတော့ရခိုင်ပါတီတစ်ခုဖြစ်တဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကို1988ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးအဲ့ဒီပါတီအနေနဲ့1990မှာကျင်းပခဲ့တဲ့အထွေထွေရေကောက်ပွဲမှာတာဒီယမေအများဆုံးအနိုင်ရရှိခဲ့တဲ့ပါတီတစ်ခုဖြစ်ခဲ့ပါတယ်။1992ခုနှစ်မှာတော့ပါတီကိုဖျက်သိမ်းခဲ့ရပြီး2011ခုနှစ်မှာတော့ပါတီကိုပြန်လည်မျက်ပုံတင်ခဲ့ပါတယ်။2014ခုနှစ်ရောက်တဲ့အခါမှာတော့2010ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ရခိုင်ပါတီတစ်ခုဖြစ်တဲ့ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီနဲ့ပူးပေါင်းကရခိုင်မျိုးသားပါတီကိုတည်ထောင်ခဲ့ပါတယ်။ရခိုင်မျိုးသားပါတီအတွင်းမှာမူဝါဒကွဲလွဲမှုတွေရှိနေခဲ့တဲ့အတွက်2019ခုနှစ်မတ်လမှာရခိုင်မျိုးသားပါတီကနေခွဲထွက်ပြီးသူတို့ရဲ့မူလပါတီဖြစ်တဲ့ရခိုင်ဒီမိုကရေစီပါတီကိုပြန်လည်မဲ့ပုံတင်ခဲ့ပါတယ်။လက်ရှိမှာတော့မက်ပုတ်တင်ခွင့်ရရှိထားတဲ့ရခိုင်ဒီမိုကရေစီပါတီအနေနဲ့ရှစ်ဆက်လှုပ်ဆောင်တော့မဲ့မော်ဒလန်းစင်တွေနဲ့ပတ်သက်ပြီးမေးမြန်းတော့မှာဖြစ်ပါတယ်။အကေမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒါပထမဆုံးမေးချင်တာကပေါ့နော်ဒီရခိုင်ပါတီတစ်ခုအနေနဲ့ပေါ့နော်ဒီနလစ်တာမြလက်တွဲပြီးတော့ပေါ့နော်ဒီပါတီတစ်ခုရဲ့အဖြစ်ရက်တည်လာခဲ့ပြီးမှလက်ရှိအချိန်မှာအင်ဂရိုပါတီအနေနဲ့ပေါ့နော်ဒီလိုမျိုးပါတီကနေနှုတ်ထွက်ဖြစ်တဲ့အကြောင်းအရာလေးကိုရင်းဆုံးရှင်းပြပြောကြားကြည့်လို့ရှိပါတယ်။ကျွန်တော်တို့ဥရရဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်နဲ့ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီနှစ်ပါတီရှိခဲ့တယ်ပေါ့လေရခိုင်မှာရှိတဲ့ပြည်သူတွေကလည်းပဲနှစ်ပါတီကိုပေါင်းဖြစ်အောင်ပေါင်းပါဥရစီဝင်ဆင်းတယ်ဆိုလို့ရှိရင်ဟိုယဟန်တန်ကလူပုတ်တွေကအစပေါ့လေတပါတီဖြစ်အောင်ပေါင်းပါပေါင်းပါလို့ပြောလာတဲ့အခါကျတော့တဲ့ဥရကလည်းဒါအေးဒါဆိုကောင်းပြီဆိုပြီးတော့နှစ်ဖက်ဆွေးနွေးပြီးတော့ဒါနှစ်ကို2014မှာပေါ့လေနှစ်ပါတီသဘောတူပြီးတော့ပေါင်းခဲ့ကြပါတယ်ပေါင်းတယ်ဆိုတာလဲဥရောပဘက်ကမူဝါဒချင်းပေါ့လေတူတဲ့အတွက်ပေါင်းဖြစ်တာပါဒါမှမဟုတ်အဲ့ဒီကိုပေါင်းပြီးတဲ့နောက်မှာတန်တွဲမှညီလာခံလုပ်တယ်နိဥရောရခိုင်မျိုးသားပါတီညီလာခံလုပ်တယ်အဲ့ဒီမှာစီစီတွေရွေးတယ်အဲ့လိုရွေးတဲ့အခါမှာစီစီ39ယောက်မှာဥရောရခိုင်ဒီမိုကရေစီအဖွဲ့ချုပ်က9ယောက်ပဲပါပါခဏယောက်ပါတော့ဒါမဲ့ကိစ္စမရှိဘူးလေနော်ဟိုဆက်သွားကြတာပေါ့ဟို RNDP အနေနဲ့လည်းသူလုပ်နိုင်တဲ့အင်အားရှိတယ်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လည်းသူလုပ်ပေးနိုင်တာရှိတယ်ပြည်သူတွေအတွက်ပေါ့ရခိုင်ပြည်သူတွေအတွက်ပေါ့ဆက်ပြီးတော့ပဲအဲ့လိုသွားမယ်နှစ်ပါတီအဲ့လိုဆက်ပြီးတော့ပူပေါင်းလှုပ်ဆောင်ရင်းနဲ့ပဲတယောက်တစ်ဘောကိုတယောက်နားလဲပြီးတော့ပို့ပြီးတော့စီလုံးညီညွတ်မှုကိုရလိမ့်မယ်အဲ့လိုထင်လို့ဥရောပကစီစီမှာ9ယောက်ပဲပါပေမဲ့ AMP ပါတီအနေနဲ့ဥရောဆက်ပြီးသွားခဲ့ပါတယ်။ဒါပေမဲ့တိတ်တော့အဆင်မပြေဘူးပေါ့လေ။ဥမာ2015အတွက်ကိုယ်စားလှယ်တွေရွေးတယ်ဆိုရင်လည်းဥရောရခိုင်ဒီမိုကရေစီဖွဲ့ချုပ်ဘက်ကပါတီဝင်တွေဆိုလို့ရှိရင်ကိုယ်စားလှယ်ဖြစ်ဖို့အတွက်အခက်အခဲတွေအများကြီးကြုံခဲ့ပါတယ်။အဲ့ဒီရွေးကောက်ပွဲအပြီး2015ရွေးကောက်ပွဲအပြီးမှာတော့ဥရောရဲ့နှစ်ပါတီချာမှာမူဝါဒနဲ့ပတ်သက်ပြီးတော့ဒါကွဲလွဲချက်တွေရှိလာတာပေါ့အထူးသဖြင့် AMP ပါတီကကြေညာလိုက်တဲ့2016နဲ့2016မှာအဲ့ဒါတိတိတသာကွဲကြတာပေါ့လေအဲ့ဒီကြေညာချက်နှစ်ခုကိုအကြောင်းပြုပြီးတော့ဥရောရခိုင်ဒီမိုကရေစီအဖွဲ့ချုပ်က CC အဖွဲ့ဝင်6ယောက်ကသတင်းစာရှင်းလင်းပွဲလုပ်တယ်အဲ့ဒီတင်းစာရှင်းလင်းပွဲလုပ်တဲ့အပေါ်မှာ ANP ပါတီကဥရောကို ANP ပါတီအဖွဲ့ဝင်ဖြစ်ကနေပြီးတော့ဟိုထုတ်လိုက်တာပေါ့လေဆိုတော့ဥရောအနေနဲ့ကလည်းကိုရခိုင်ဒီမိုကရေစီအဖွဲ့ချုပ်ရဲ့မူဝါဒနဲ့လုပ်ငန်းစဉ်တွေကိုဆက်လက်ပြီးအကောင့်ထဲပေါ်မယ်ဆိုရင်တော့ကိုရဲ့မူလနေရာကိုမသွားလို့မဖြစ်တော့ဘူးဆိုပြီးတော့မှအခုရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကိုထပ်ပြီးတော့မှတ်ပုံတင်တာပေါ့လေဒီတကမှတ်ပုံတင်တာကတော့တတိယအကြိမ်ပေါ့ဥရောရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီကတတိယအကြိမ်မှတ်ပုံတင်ခြင်းဖြစ်ပါတယ်
ဟုတ်ကဲ့ပါအင်ကေအင်ကေတို့ဒီရခိုင်ဒီမိုကရေစီပါတီအနေနဲ့ပေါ့နော်မဲပုံတင်ခွင့်ရရှိထားပြီဖြစ်တဲ့အတွက်အင်ကေတို့ပါတီအနေနဲ့ရောဒီနိုင်ငံရေးလမ်းစဉ်တွေကိုဘယ်လိုမူဝါဒတွေရှာမဲ့ပြီးတော့လုံဆောင်သွားမလဲဆိုတာနဲ့ပတ်သက်ပြီးတော့လေ့ရှင်းပြပေးပါရှင့်ဥရောပကရခိုင်ဒီမိုကရေစီအဖွဲ့ချုပ်က1988ဥရောဒီမိုကရေစီလူထုအောင်ကြွားမှုတိုက်ပွဲတွေကပေါက်ပွားလာတဲ့ပါတီပါ1988မှာဆရာကြီးဦးဦးသာထွန်းတို့နော်ဒေါက်တာဦးစောမြောင်တို့ကဦးဆောင်ပြီးတော့ဖွဲ့စည်းခဲ့တဲ့ပါတီပါအဲ့ဒီတဲကပဲဥရောမှာဥရောရခိုင်ဒီမိုကရေစီအဖွဲ့ချုပ်ရဲ့မူဝါဒရှိပါတယ်အဲ့ဒီမူဝါဒကတော့ဒီမိုကရေစီရေးပေါ်လေနောက်တိုင်းရင်းသားအလုံးတန်းတူညီတူဖြစ်ရေးကိုကျမကိုဖန်တီးပိုင်ခွင့်ရှိရေးဆိုတဲ့ပင်လုံစာချုပ်မှာအခြေခံတဲ့ဒီတကက်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုစနစ်တရားကိုတည်ထောင်မယ်ဆိုတဲ့မူတည်ဒါရခိုင်ဒီမိုကရေစီအဖွဲ့ချုပ်ရဲ့မူဝါဒဖြစ်ပါတယ်လုံခြုံရေးတွေကတော့သူ့ဟာနဲ့သူအကုန်လုံးချာမှတ်ပြီးသားရှိပါတယ်ရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါအင်ကေဒီပါတီအနေနဲ့ပေါ့နော်ဒီမဲပေါင်တင်ခွင့်ရရှိပြီးဒီ3လ90အတွင်းမှာပေါ့နော်ပါတီဝင်အင်အားဒီတထောင်ကိုပေါ့နော်ပြည်ထောင်စုရွေးကောက်ဝေးကော်မရှင်ကိုဒီစည်းပြရမယ်ဆိုတော့လက်ရှိမှာရောအင်ကေတို့ပါတီမှာပေါ့နော်ဒီပါတီဝင်အနေထားတွေကဘယ်လိုမျိုးရှိလဲဆိုတာပတ်သက်ပြီးတော့ရှင်းပြပေးပါရှင်အခုလဲကျွန်တော်တို့ဒီရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကိုပြန်ပြီးတော့မှတ်ပုံတင်မယ်လို့စီစဉ်တဲ့ကဥရောကဒီတိုင်းထားပြီးတော့တင်လိုက်တာမျိုးမဟုတ်ဘူးပေါ့လေဒီဥရောရခိုင်ပြည်နယ်ထဲမှာရှိတဲ့18ပြည်နယ်ရယ်နောက်အေရဝတီရယ်ရန်ကုန်တိုင်းရယ်အဲ့ဒီကကိုစလဲတွေနဲ့ကျွန်တော်တို့ကြောက်တော်မြို့မှာဥရောအစည်းအဝေးတွေလုပ်တယ်နောက်တောင်ကုန်းမှာလုပ်တယ်ပေါက်တော့မှလုတ်တယ်အဆင်စင်အဲ့လိုလုတ်လာပြီးတော့မှကဲမှတ်ပုံတင်မဲ့အဆင်ကိုရောက်လာတယ်အဲ့ဒီအဆင့်လုပ်ငန်းစဉ်တွေတဲမှာပဲတို့ပါတီမှတ်ပုံတင်ကြပြီဆိုလို့ရှိရင်ပါတီဝင်တထောင်လို့တယ်အဲ့ဒီတထောင်အတွက်လဲအဆင်ပြင်ပြင်ထားကြဆိုပြီးတော့အကုန်လုံးစီစဉ်ပြီးဖြစ်တဲ့အတွက်ကြောင့်အခုကတော့ပါတီဝင်တထောင်ဥရောမှာရှိပြီးသားဖြစ်ပါတယ်အခုကတော့တကယ်မြို့နယ်တိုင်းပါဝင်နိုင်အောင်ပေါ့လေစနစ်တကျနဲ့စည်ရင်းတွေကိုပြုစုနေပါဟုတ်ကဲ့ပါရှင်ဒီအင်္ဂလိုပါတီအနေနဲ့ပေါ့နော်ဒီရခိုင်ဒေသမှာလက်ရှိဖြစ်ပေါ်နေတဲ့ဒီနိပခိုင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဘလိုမျိုးသဘောထားမဆက်ပြေးချင်ပါတလေပြီးလို့ရှိရင်ပေါ့နော်ဒီတစ်ဖက်တစ်လမ်းကနေပြီးတော့အင်္ဂလိုပါတီနဲ့ပေါ့နော်ဒီအစိုးရနဲ့ပူးပေါင်းပြီးတော့ဒီကိစ္စတွေဆောင်ရွက်ဖို့အပိုင်းနေရှိတာဆိုတာလေပတ်သက်ပြီးတော့ရှင်းပြပေးပါရှင်ဒီကိစ္စကအခုလက်ရှိဖြစ်နေတဲ့ပฏิပခတ်ဒီဒါတကက်ကိုတမိုင်းနဲ့ရှိပြီးဖြစ်လာခဲ့တာဆိုတော့ဒီနေရာမှာတထိုင်နဲ့ပြောဖို့ဆိုတော့အဲ့တော့သိပြီးတော့အချိန်ကလည်းသိမလောက်ဘူးပေါ့လေဆိုတဲ့အခါကျတော့အတိုးချုံးပြီးပြောရရင်တော့ဒီနေ့ဥရောရခိုင်ဒေသမှာဖြစ်နေတဲ့ပฏิပက္ခမြန်မာနိုင်ငံကိုလွတ်လာရရပြီးအုပ်ချုပ်လာခဲ့တယ်ပြည်ထောင်စုအစိုးရအဆက်ဆက်ပေါ့ဒီပြည်ထောင်စုအစိုးရအဆက်ဆက်ဒီသူတို့ရဲ့အကျိုးစီးပွားအတွက်လုံရင်လုံရင်နဲ့ဒီပြဿနာတွေဟာဖြစ်လာတယ်အဲ့လိုဥရောကဥရောတော့တုံ့တာချင်းဆိုတော့ဒါကြောင့်ဒီပြဿနာကိုအခုဖြေရှင်းမယ်ဆိုတဲ့အခါမှာဒီပြဿနာဒီရခိုင်ပြဿနာတခုလည်းမဟုတ်တော့မြန်မာတနိုင်ငံလုံးနဲ့ဆိုင်တဲ့ပြဿနာဖြစ်လာတယ်။ဘာလို့လဲဆိုတော့အခုပဲသမိကြည့်လေနော်တဖြည်းဖြည်းတဖြည်းဖြည်းနဲ့အပြင်ကဝင်လာတဲ့ဧည့်သည်တွေဘင်္ဂလီတွေပေါ့လေဒီဘက်ကိုနေရာတွေယူလာလာပြီးတော့နယ်မြေတွေဥရောမှာကိုနဲ့မြေတွေကိုဆုံချုံနေရတာပေါ့လေဆိုတော့ဒီဖြစ်စဉ်ဟာလည်းအခုမှဖြစ်တာမဟုတ်ဘူးနော်လွတ်လာရေးမရခင်တည်းကပဲနော်အဲ့ဒီရခိုင်ပြည်မြောက်ပိုင်းမှာဒေသမှာရှိတဲ့ရခိုင်တွေကိုနော်ဟိုဘက်ကနှီးမျိုးစုံနဲ့ဖယ်ရှားပြီးတော့အဲ့ဒီနေရာမှာသူတို့ကဝင်ပြီးတော့ယူလာပြီးတော့အဲ့လိုယူလာတာပေါ့လေဆိုတော့ဥရောအနေနဲ့ခံစားတာကခုထိအဲ့ဒီဖြစ်စဉ်ဟာဖြစ်တုံပဲတဖြည်းဖြည်းတဖြည်းဖြည်းနဲ့နယ်မြေတွေလည်းတော်တော်ပါသွားပြီဆိုတဲ့အခါကျတော့ဒီပြဿနာဒီဥရောနိုင်ငံရဲ့အချုပ်အခြာအနာဘို့တော့ထိပါလာပြီအခုတမိမြောက်ပိုင်းမှာဆိုလို့ရှိရင်နော်တကယ်ကောင်းတဲ့အနောက်ဘက်မှာဆိုကံယောဒန်ဒေတာအဲ့ဒီကံယောဒန်ဒေတာကိုလည်းပဲဒီဘင်္ဂလီတွေအကုန်လုံးအရှေ့ရှာနေကြပြီအရှေ့ဘက်မှာဆိုလို့ရှိရင်တကယ်ကောင်းတဲ့လယ်ယာမြေဆိုတဲ့လယ်မြေတွေသူတို့လက်ထက်မှာအကုန်လုံးရောက်နေဆိုတော့ရေပြင်မှာလည်းပဲငါးဖန်းတဲ့လုပ်ငန်းကိုလည်းပဲရခိုင်တွေလုံလို့မရဘူး။အဲ့ဒီသူတို့ကဘင်္ဂလားဒေ့ရှ်နဲ့တိုက်ရိုက်ပုံသွဲပြီးတော့ရှိနေကြတယ်။ဒီအနေအထားတနိုင်ငံလုံးအတွက်အင်မတန်မှရင်လင်းစရာအခြေအနေပါ။
ဆိုတော့အခုလည်းနောက်ဆုံးဖြစ်တဲ့ဟဟလားမြို့ချစ်ရောက်တကယ့်ကိုရဲရဲဆက်ဆက်အသက်ခံခဲ့ရတယ်ဆိုတော့အဲ့လိုရဲရဲဆက်ဆက်အသက်ခံခဲ့ရတယ်အဲ့ဒီမှာရှိတဲ့ရွာလူတွေကဒီဘက်တောင်ပိုင်းကိုတဖြည်းဖြည်းနဲ့ဆင်းလာတယ်သူတို့ကအဲ့ဒီနေရာကိုယူလာတယ်ဆိုတော့ဥရုအနေနဲ့ကနော်အဲ့ဒီဒေသလုံကြုံရေးတယ်မကဘူးဥရုဖြစ်စေချင်အခုတတ်မတော်ကအဲ့ဒီကိုသွားနေပြီဒါကလုံကြုံရေးအတွက်လုံကြုံရေးအတွက်တစ်ခုအနေနဲ့လဲဥအနေနဲ့ကတော့မလုံလောက်သေးဘူးအဲ့ဒီမြောက်ပိုင်းဒေသမှာခုနဥတင်ပြခဲ့တယ်လို့အခြေအနေမျိုးတွေဖြစ်လာတဲ့အတွက်ကြောင့်အဲ့ဒီဒေသတွေမှာတကယ့်ကိုခိုင်မာပြီးတော့ထိရောက်တဲ့အုတ်ချုပ်ရေးစနစ်တစ်ခုကိုမဖြစ်မနေချရတော့မယ်ဟိုကြည့်ဒီကြည့်ဟလားကြည့်နေလို့မဖြစ်တော့ဘူးတကယ့်ကိုတိကျတဲ့မူဝါဒတွေချမှတ်ပြီးတော့ထိရောက်တဲ့အုပ်ချုပ်ရေးစနစ်တခုကိုအစိုးရအနေနဲ့ပြည်ထောင်စုအစိုးရရခိုင်ပြည်နယ်အစိုးရပူးပေါင်းပြီးတော့ပူးပေါင်းတဲ့ဆိုတဲ့အခါမှာလည်းပဲအဲ့ဒီရခိုင်ဒေသမှာရှိတဲ့ဒေသခံတွေနဲ့လည်းတိုင်ပင်ဆွေးနွေးပြီးတော့မှဒါအုပ်ချုပ်ရေးစနစ်တခုကိုချမှတ်ရလိမ့်မယ်အဲ့လိုအုပ်ချုပ်ရေးစနစ်တခုမချမှတ်နိုင်ဘူးဆိုရင်တော့တကယ့်ကိုဒါဥရောပတနိုင်ငံလုံးရဲ့ sovereignty ကိုထိခိုက်တဲ့ကိစ္စတွေဖြစ်လာလိမ့်မယ်လို့ဥကတော့ထင်တယ်။ဥရောအနေနဲ့ကတော့အဲ့ဒီဒေသတွေမှာလုံခြုံရေးကိစ္စမှာရောတကယ်လို့အုပ်ချုပ်ရေးစနစ်တွေကိုချမယ်ဆိုရင်လည်းပဲဥရောကတကယ်နော်ရှိသမျှအင်အားတွေနော်ကိုယ်မှာရှိတဲ့အင်အားတွေစိုက်ထုတ်ပြီးတော့အားလုံးသူနဲ့ပူးပေါင်းပြီးဆောင်ရွက်တော့ဖို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့ပါအရှင်ဒီရခိုင်ဒေသနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအကျန်းဖတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့အစိုးရအနေနဲ့ဒီဟိုဖြစ်ရှင်းတဲ့အခါမှလေးတော့ပေါ့နော်ဒီမျိုးဟိုလှုပ်ဆောင်ပေးမှုပိုင်းတွေမှာအားနည်းနေတယ်ဆိုပြီးတော့လေဒါဝေဖန်မှုတွေရှိနေပါတယ်အရှင်ဒီဟာအပေါ်မှာအကင့်နေဘယ်လိုမျိုးလဲဆက်ပြီးရှင်းပါတယ်လေအရှင်ဒါကလည်းဟိုဘက်ရခိုင်ဒေသမှာရှိတဲ့ရခိုင်တွေကတော့ဒါပြောမှာပဲဘာလို့လဲဆိုတော့သူတို့ကဟိုမှာတကယ်ရင်ဆိုင်နေရတာပေါ့နော်ဥရောကအစပေါ့ပြည်ထောင်စုအစိုးရဆိုတာသူတို့နဲ့အဝေးရှိမှနေရတာဥရောလည်းသူတို့ကပြောတယ်မင်းတို့ဘလို့နည်းမြေမစွန့်ခွာပါနဲ့ကွာဥရောမှာတငယ်ချင်းတို့ရှိတယ်မင်းတို့အဲ့ဒီမှာပဲနေပြီးတော့ဒါနေကြပါမင်းတို့ကမသိဘူးမင်းတို့ကအဝေးမှာရှိတာတို့ကမင်းနာမှာနေရတဲ့လူတွေဆိုတာအရန်ပူလောင်နေတို့စိုးရင်တို့အသက်နဲ့ရင်းပြီးနေရတာဖြစ်တဲ့အတွက်ကြောင့်ဒီကသူတို့စိတ်ရောကိုရောသူတို့လုံခြုံမှုအတွက်ပေးနိုင်ဖို့ဆိုတာသက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေနဲ့ကတော့တော်တော်ကိုလုပ်ပေးရပါလိမ့်မယ်။အခုလောလောဆယ်အခြေအနေကတော့လုံခြုံမှုမရှိဘူးဆိုတာကတော့တကယ့်ကိုသိကြပါလိမ့်မယ်။ဆိုတော့အဲ့ဒီလုံခြုံမှုမရှိတဲ့နေရာမှာနေရတဲ့လူတွေကတော့သူတို့ကတော့ပြောမှာပါပဲ။သူတို့ပြောတာလည်းမှန်ပါတယ်။